ိုးရအထောက်ပံ့ရနေတဲ့နိုင်ငံရခြားကော်ပိုရေးရှင်းကြီးတွေကမဟာပြူဟာကျတဲ့ဥရောပကုမ္ပဏီကြီးတွေကိုဝယ်ယူသွားမှာကိုဥရောပသမဂ္ဂအဖွဲ့ EU ကတားဆီးဖို့ကြိုးစားနေပါတယ်အထူးသဖြင့်တရုတ်နိုင်ငံကကော်ပိုရေးရှင်းကြီးတွေဥရောပကုမ္ပဏီတွေကိုဝယ်ယူမှာကိုပိတ်ပင်တားမြစ်လိုတာပါအဲ့ဒီလိုပိတ်ပင်ဖို့ပထမခြေလှမ်းအနေနဲ့ဥရောပကော်မရှင်ကစက်ကူပြူစာတမ်းတစ်စောင်ထုတ်ပြန်ထားတဲ့အကြောင်း Alfonso Bidu ကဘာစီလိုနာမြို့ကနေသတင်းပေးပို့ထားပါတယ်ကိုရိုနာဗိုင်းရပ်စ်ကြောင့်ဗန်ဒါရီအခက်ကြုံနေရတဲ့ဥရောပကုမ္ပဏီကြီးတွေကိုတရုတ်ရင်းနှီးမြှုပ်နှံသူတွေကရှော့ဈေးနဲ့ဝယ်ယူသွားမှာကိုဥရောပကောင်းဆောင်တွေစိုးရိမ်နေတာပါ။ဒါကြောင့်ဥရောပကုမ္ပဏီတွေနဲ့ဒေသပြင်ပရင်းနှီးမြှုပ်နှံသူတွေအကြားရရှိတဲ့သဘောတူညီချက်တွေအပေါ်စည်းကမ်းချက်တွေချမှတ်ဖို့ EU ကလိုလားနေတာဖြစ်ပါတယ်။ Single market is the key.To European prosperity. ကိုဒီတော့ဈေးကွက်ဆိုတာကဥရောပကြီးပွားရေးအတွက်တော့ချက်ကြတဲ့အရာပါ။ဒါပေမဲ့ဈေးကွက်မှာအစ်စ်တူရှင်ပြိုင်နိုင်မှအလုပ်ဖြစ်တာဥရောပကော်မရှင်အနေနဲ့အစိုးရထောက်ပံ့ပေးထားတဲ့ကုမ္ပဏီတွေရဲ့ရန်ကနေအကာအကွယ်ပေးဖို့နဲ့အစ်စ်တူချင်းရှင်ပြိုင်နိုင်အောင်ဦးစားပေးဆောင်ရွက်နေပါတယ်လို့ဥရောပကော်မရှင်နာမင်းကြီး Margaret Vestager ကပြောပါတယ်။အခုပဲတရုတ်ကုမ္ပဏီတွေကဥရောပဈေးကွက်မှာအဓိကနေရာယူထားပြီးဖြစ်ပါတယ်။တရုတ်နိုင်ငံကိုကမ္ဘာအကြီးဆုံးကားထုတ်လုပ်သူအဖြစ်ပြည်ပဆိုင်ရာမော်တော်ကားထုတ်လုပ်သူများအဖွဲ့ကအစစ်သတ်မှတ်ထားပါတယ်။ဒါတွေမကဘဲတရုတ်နိုင်ငံကဥရောပမှာတိတက်ပိုပြီးရင်းနှီးမြှုပ်နှံဖို့ဆန္ဒပြင်းပြနေတယ်လို့လည်းယွမ်ဂျီဇန်ကပြောပါတယ်။They are not only interested in the manufacturing of the complete automobile. ဒီတော့သူကကားထုတ်လုပ်တဲ့ကုမ္ပဏီကြီးတွေသာမကဘူး။မဟာပြူဟာကျတဲ့လုပ်ငန်းမျိုးတွေမှာလည်းဝင်ရောက်လုပ်ကိုင်နိုင်ဖို့စ조사နေကြပါတယ်။အဲ့ဒီလိုမဟာပြူဟာကျတဲ့လုပ်ငန်းတွေတဲ့စပိန်နိုင်ငံကအာဘီဆာလိုကုမ္ပဏီကိုတရုတ်အုပ်စုတစုဖြစ်တဲ့ Ferion Investments ကဝယ်ယူထားတာမျိုးလဲပါပါတယ်။အဲ့ဒီအုပ်စုကတရုတ်အစိုးရနဲ့စွန့်ပစ်ပစ္စည်းဆိုင်ရာ contract စာချုပ်တွေချုပ်ဆိုထားတာပါ။အခုလိုနိုင်ငံရခြားအစိုးရကြောတော့နောက်ခံကုမ္ပဏီတွေကဥရောပပေါ်လွှမ်းမိုးလာတဲ့ပတ်သက်ပြီး EU ကအပြေရှာဖို့စ조사နေတဲ့အပေါ်စီးပွားရေးလေလံသုံးသပ်သူ Antonio Liu Yang ရဲ့အမြင်ကတော့va frenar totalmente las inversiones que vienen de China. EU ရဲ့လုံဆောင်ချက်ကတရုတ်ရင်းနှီးမြှုပ်နှံမှုတွေကိုရပ်တန့်ပစ်လိုက်နိုင်ပါလိမ့်မယ်။ဘာဖြစ်လို့လဲဆိုတော့ပြည်ပမှာရင်းနှီးမြှုပ်နှံနေတဲ့တရုတ်ကုမ္ပဏီအများစုကနိုင်ငံပိုင်ကော်ပိုရေးရှင်းကြီးတွေဖြစ်ဖြစ်မဖြစ်ရင်တရုတ်အစိုးရပါဝင်ပတ်သက်နေတဲ့ကုမ္ပဏီတွေဖြစ်နေတာကြောင့်ပါ။လောလောဆယ် EU ရဲ့အဓိကတာဝန်ကကယောဂါကနိုးထလာချိန်မှာနိုင်ငံခြားအစိုးရထောက်ပံ့ရနေတဲ့ကော်ပိုရေးရှင်းကြီးတွေကဥရောပဈေးကွက်ထဲဝင်ရောက်ပြီးမမျှမတနဲ့အသာစီးရမသွားဖို့အရေးနိလန့်တွေမမကန်ကန်ရှာကြံသွားနိုင်ဖို့ပဲဖြစ်နေပါတယ်ခင်ဗျာကျွန်တော်ရေမတော်ပါ